Aung la ko anan yu bo Singapore ko nga la bi so de yu shin okamiန ne volkanoskiန ne khapat ka kwe ya do me Islam makha che praita mya a lone me mingala ba chano ro ye RT MMA channel ka ni pyan le pi lo chu su lai ba de UFC pyan mwe ji ka ro praita twe myon le ni ja de twe san ta khu ko di ka ni ma nat pai ma be attribute thauk pyan la ka da ba featherweight de ma pyan ma kin champion phit de lo weight de ma tat mat be အဆင့်တက်မှတ်ပြီးတဲ့ Bound for Bound Ascended Fighter ဖြစ်တဲ့ Volkanoskiန ကတော့ဝိတ်တန်တက်တိုးခွင့်ရရှိထားတာပရိသတ်တွေသိရှိပြီးသားဖြစ်မှာပါ UFC 280မှာပြုတ်ခဲ့တဲ့ Charles Oliveira နဲ့ Islam Makhachev တို့ကစားမဲ့ပွဲစဉ်မှာအနည်းရှိတဲ့သူနဲ့ကစားရဖို့ရှိနေတဲ့ Volkanoskiန ကတော့ Makhachev က Champion ဖြစ်လာခဲ့လို့ Makhachev ရဲ့ခပတ်ကိုစိတ်ခေါ်ရမှာပါအဆိုပါပွဲစဉ်အပြီးမှာ Volkanoskiန ကိုယ်တိုင်ကအဲဒဂန်ဝိုင်းနဲ့ဝင်လာခဲ့ပြီးတော့ Makhachev ကိုကိုယ်တိုင်စိတ်ခေါ်ခဲ့တာပါအဆိုပါအချိန်ကလေးကပွဲဖြစ်လာဖို့တေချာတလောက်နေပါနေပြီမဲ့ကြိမ်ပွဲနေရာအချိန်တွေကတော့တရားဝင်မကျင်ညာသေးပါဘူးပြီးခဲ့တဲ့ရက်ပိုင်းကပဲ Volkanoskiန ကတော့မခချက်နဲ့ပွဲစဉ်စာချုပ်ကိစ္စတွေပြီးစီးလူစဲအချိန်ကိုရောက်ရှိနေပြီဖြစ်ကြောင်းအရေးမွဲပြောပြလာခဲ့တာပါဒီကနေ့မနက်ပိုင်းမှာကတော့ဒီပွဲစဉ်ကအတီးပြူဖြစ်လာခဲ့တာဖြစ်ပြီးပရိသတ်တွေမျှော်လင့်နေကြတဲ့အတိုင်း Volkanoskiန ရဲ့ Australia နိုင်ငံမှာကျင်းပသွားမယ် UFC 284ပြိုင်ပွဲမှာထည့်သွင်းသွားတော့မှာပါပါတီမျိုးမှာကစားသွားမဲ့ပွဲစဉ်ကိုတော့လာမဲ့2023ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာကျင်းပသွားမှာပါ။ဩစတြေးလျမှာကစားရမှာဖြစ်တာကြောင့် Aussie အခြေစိုက်ထိပ်တန်းဖိုက်တာနှစ်ယောက်ကိုပွဲထုတ်လာခဲ့ပြီးတော့ Volkanoskiန နဲ့ Robert Whittaker တို့ကတော့ပြိုင်မကောင်းအသီးသီးနဲ့ရှင်ပြန်ထိုးတက်ကြတော့မှာပါ။ Volkanoskiန တို့ကတော့အင်ရှင်အားသာချက်ရှိနေသလိုဒီပွဲစဉ်ကိုအနိုင်ကစားနိုင်မယ်ဆိုရင်တော့ Whittaker တစ်ခုရဲ့ Champion ဖြစ်လာဖို့အခွင့်အရေးလည်းရှိလို့နေပါတယ်။တပတ်ကလည်း Lightweight Dan Champion ကမခချက်ဖြစ်နေခဲ့တာကြောင့်ထင်တလောက်လွယ်ကူမှာမဟုတ်ပဲနဲ့မခချက်ရဲ့ Ground Pound ကတော့ Volkanoskiန ထွက်အရန်ကိုအနရဲများလွန်းတဲ့လက်နက်တစ်ခုဖြစ်လာမှာပါ Volkanoskiန ကတော့အရက်ပူပေမဲ့သူ့ရဲ့လက်သီးထိုးချက်ပါဝါတွေနဲ့အောင်မြင်မှုတွေရယူနိုင်ခဲ့တယ်လို့မျိုး Lightweight Dan Champion လူပွဲဖြစ်ပရိသတ်တွေရဲ့ရှေ့မှောက်မှာကစားပြီးတော့နှစ်သက်ကွန်း Champion ဆိုတဲ့ဂုဏ်ပုဒ်ကိုရရှိသွားနိုင်အောင်မလားဆိုတာကလည်းစိတ်ဝင်တစားစောင့်ကြည့်သွားကြရအောင်ပါပါlightweight တဲ့ featherweight တဲ့ champion ဟောင်းကြီး corner macgregor ကတော့ middleweight တဲ့ champion လူပွဲကိုခံမမှုပြုလုပ်ခဲ့ပြီးတော့နေချင်းညာချင်းကြီးပွားချင်းအန်ဒါဆန်ညာကိုအပီကညာဖို့ပြိသက်တွေကိုတိုက်တွန်းနှိုးဆော်လာခဲ့တာပါတေချာတာကတော့ RT ကိုဘက်ကန်ရင်တော့ပို့ပြီးတော့မှန်ကန်ပါလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ခံမှန်းလိုက်တဲ့ fighter တော်တော်များများရှုံးနေဆိုတော့ RT ဘက်ကန်အမြဲမှန်ဆိုတဲ့အတိုင်းပဲကျွန်တော်ခံမှန်းတဲ့ fighter ကိုအမြဲဘက်ကန်လိုက်ပါတေချာပေါက်နိုင်သွားပါလိမ့်မယ်ကဲအဲ့ဒါဆို1 championship ဘက်ကိုသွားလိုက်အောင် 1 championship ဘက်ကိုကြည့်လိုက်မယ်ဆိုရင်တော့113ပြိုင်ပွဲမှာပါဝင်ကစားတော့ကြမယ်အောင်လအန်ဆန်နဲ့ယူရှင်အိုကာမီတို့ကတော့ပြိုင်ပွဲကျင်းပရာစင်ကာပူနိုင်ငံကိုရောက်ရှိလာကြပါပြီအောင်လအန်ဆန်ကတော့ပြီးခဲ့တဲ့ရက်ပိုင်းကပဲမိုင်ယာမီလေစိတ်ကနေချန်ကီလေစိတ်ကိုထွက်လာခဲ့တာဖြစ်ပြီးတော့လက်ရှိအချိန်မှာကတော့စင်ကာပူကိုရောက်ရှိနေပါပြီအောင်လအန်ဆန်နဲ့အတူလေးကျင်းပေါ်တူကိုတော့ကော့စကလပါဝင်လာခဲ့ပြီးတော့အောင်လရဲ့တောင်းမှာအနီးကပ်ကြီးကြပ်ပြီးသွားတော့မှာပါစင်ကာပူရရောက်ချင်းမှာပဲအောင်လာတို့အဖွဲ့ကတော့နေလေစာစားခဲ့ကြတာကိုတွေ့မြင်ခဲ့ကြပြီးတော့ကချင်ရိုးရဟင်းတွေတဲ့လက်ဖက်တုပ်တွေစားပြစ်တဲ့အကြောင်းတော့မှတင်ထားခဲ့တာပါဒါအပြင်ကချင်ရိုးရလုံကြီးနဲ့တပုတ်ရိုက်ခဲ့တာဖြစ်ပြီးအောင်လာကတော့သူ့ရဲ့မိတ်ဆွေတွေကိုကချင်တိုင်းရင်းသားအကြောင်းပုံမသိရှိလောက်အောင်ပြောပြနေဟန်တော့တူပါတယ်ပြိုင်ပွဲချင်းမှာမဲ့ရက်ထက်9ရက်အလိုမှရောက်ရှိလာတဲ့အောင်လာကတော့လာမဲ့ရက်နေငယ်တွင်းမှာပဲဝိတ်ချိန်ပြီးတော့ပြိုင်ပွဲဝင်ရတော့မှာပါအောင်လာနဲ့ရှင်မြန်ရမယ်ဂျပန်ကရုံးကြီးကလည်းအပြိုင်တစ်ထဲရောက်ရှိလာတာဖြစ်ပြီးတော့ပြိုင်ပွဲကစားဖို့အစဉ်သင့်ဖြစ်နေကြပါပြီ။အောင်လာအန်ဆန်ကိုအနိုင်ယူဖို့ရောက်ရှိလာတဲ့ယူရှင်အိုကာမီကလည်းစင်ကာပူရင်ငါလာပြီဆိုတဲ့ကက်ပရှင်နဲ့တင်ထားလာခဲ့တာပါ။ဖိုက်တာနီယောစတုန်းရဲ့အခြေအနေကတော့လက်ရှိအချိန်မှာပွဲကစားဖို့အကောင်ဆုံးအနေထားကိုရောက်ရှိနေကြတာဖြစ်ပြီးတော့အာရှရဲ့ middleweight တဲ့အကောင်ဆုံးဖိုက်တာကိုတတ်မှတ်ပေးဖို့အတွက်အင်တိုက်အားတိုက်ကစားကြတော့မှာပါ။အောင်လာအန်ဆန်ကအနိုင်ရရှိခဲ့မယ်ဆိုရင်တော့ middleweight တန်းကထိပ်တန်းဖိုက်တာတွေပြန်ကစားရနိုင်ခြင်းရှိတာဖြစ်ပြီးအိုကာမီဒါအနိုင်ရရှိခဲ့မယ်ဆိုရင်တော့အောင်လာအတွက်အတော်လေးကိုရုန်းကန်ရမယ့်အခြေအနေကိုရောက်ရှိကြတော့မှာပါ။ဒါကြောင့်လာမယ့် November လ19ရက်နေ့မှာကစားသွားမယ့်အောင်လာပွဲစဉ်မှာပရိသတ်အချစ်တော်ကြီးအောင်လာအန်ဆန်ကိုအားပေးကြဖို့လဲပရိသတ်တွေကိုတိုက်တွန်းလိုက်ချင်ပါတယ်ခင်ဗျာ။ One Championship ကတော့114ပြိုင်ပွဲတွေရဲ့တွဲဆိုင်တွေအလုံးကိုအတည်ပြုကြေညာလာခဲ့ပါပြီ။မနီလာမှာကျင်းပသွားမယ်အဆိုပါပြိုင်ပွဲမှာမြန်မာဖိုက်တာတီအထန်လဲပါဝင်လာခဲ့ပြီးတော့ဖိလစ်ပိုင်ဖိုက်တာတွေနဲ့ပဲပွဲထုတ်လာခဲ့တာပါ။ခေါင်းပွဲအနေနဲ့ကတော့ Strawweight Dan Champion လူပွဲရှိနေတာဖြစ်ပြီးတော့ဖိလစ်ပိုင်တို့ရဲ့တူတဲသော One Championship ရဲ့ Champion Joshua Pacio နဲ့ UFC Fighter Hound Jared Brook တို့ရင်ဆိုင်ထိုးသက်ရတော့မှာပါ။ Brook ကတော့ဖိလစ်ပိုင်ဖိုက်တာနဲ့ One ပွဲအထွတ်ကစားခဲ့ရသူဖြစ်ပြီး Pacio ရဲ့အသင်းဖော်ကိုဒုတိယအချီနဲ့ Submission နဲ့အနိုင်ရှိလာခဲ့တာပါ။
နောက်ပိုင်းမှာကတော့အဆင့်3မှာရှိနေတဲ့ဟီရိုပါမီနိုဝါကိုအနိုင်ရရှိခဲ့တယ်လို့အဆင့်2ဖိုင်တာဖြစ်တဲ့ဘိုကန်ကိုလည်းအနိုင်ရရှိလာခဲ့တာကြောင့်စတော့ဝိတ်တန်းရဲ့အဆင့်1နေရာကိုရရှိလာတဲ့သူတစ်ယောက်ပါပါစီယိုကတော့2019ခုနှစ်မှာဆာရူတာကိုရှုံးနိုင်ခဲ့လို့ချန်ပီယံဆုကိုလက်လွတ်ခဲ့ရပေမဲ့3လအကြာမှာပြန်ယူနိုင်ခဲ့လို့ပြိုင်ဘက်တွေဖြစ်ကြတဲ့ကက်တလန်နဲ့အဲလက်ဆေးဗာတို့ကိုလည်းအတီးတီးအနိုင်ပြတ်ထားခဲ့တာပါဆာရူတာနဲ့ကစားခဲ့တဲ့တတိယမြောက်မချေပွဲမှာလည်းပထမအကြီး3မိနစ်ခွဲနဲ့အလဲထိုးအနိုင်ပြတ်ထားခဲ့တာပါဘရော့ကတော့ဂရပ်ပလာကောင်းတစ်ယောက်ဖြစ်ပြီးပါစီယိုကတော့စထရိုက်ကာကောင်းတစ်ယောက်ဖြစ်လို့နေပါတယ်ဖလပိုင်ပရိသတ်တွေရဲ့ရှေ့မှာကစားရမယ့်ဒီပွဲစဉ်မှာပါစီယိုအနေနဲ့ဘရစ်ကိုအနိုင်ဥပြသွားခဲ့ပြီးတော့ချန်ပီယံဆုကိုကာကွယ်သွားနိုင်အောင်မလားဆိုတာကလည်းစိတ်ဝင်စားဖို့ကောင်းနေတာပါကိုမိန်ပွဲစဉ်မှာကတော့ Flyweight နဲ့ Weightlifting Grand Prix Final ပွဲစဉ်ရှိနေပြီးတော့ Super Light နဲ့ Pampar Red တို့ကစားတော့ကြမှာပါဒီ Fighter နှစ်ယောက်ကအရင်တုန်းက9ကြိမ်တိုင်းတိုင်းကစားခဲ့ကြပြီးပေမဲ့ဒီပွဲစဉ်ကတော့အရင်ကထက်ပိုမိုထူးခြားလို့နေပါတယ်ဒီပွဲစဉ်ကိုအနိုင်ရရှိသွားမယ့် Fighter ကတော့ Grand Prix Champion ဆုကိုရရှိသွားမှာဖြစ်ပြီးရော်တန်ရဲ့ခပတ်ကိုစင်ကာပူရရှိမှာပါစူစူပေါင်း9ပွဲတွဲဆုံထားရမှာဖန်ပါရက်က၄ပွဲနိုင်ကြရခဲ့တာဖြစ်ပြီးစူပါလက်က၂ပွဲနိုင်2ပွဲကတော့ပွဲပြတ်ထားခဲ့တာပါစူပါလက်ကတော့ပြိုင်ပွဲဆက်စားခြင်း quarter final ကနေစတင်ကစားလာခဲ့ပြီးတော့ Japan Fighter Naito နဲ့ Brazil Fighter Concavest တို့ကိုအတီးတီးအနိုင်ပြတ်လာခဲ့တာပါလက်ရှိ1 Championship မှာကစားထားခဲ့တဲ့9ပွဲမှာ6ပွဲနိုင်ပြီးတော့2ပွဲကတော့အငင်းပွားပွဲဆုံးမြတ်ချက်ကြောင့်ရှုံးနိမ့်လာခဲ့တာပါပမ်ပါရက်ကတော့မတူညီတဲ့ဇလန်တစ်ခုရှိပြီးဟိုဆေခရုစ်နဲ့ကစားရမှာဖြစ်ပေမဲ့ဂွန်ကာဗက်စ်နဲ့ကစားမဲ့ဟေကာဒီကနှုတ်ထွက်ခဲ့တာကြောင့်ဟိုဆေခရုစ်နဲ့အစားထိုးလိုက်လို့ပြိုင်ဘက်ပြောက်ခဲ့ရတာပါ One Prime Video မှာပြုလုပ်မဲ့ Rotan နဲ့ Service Michael တို့ကစားမဲ့ပွဲစဉ်မှာလည်း Rotan ကဖျားပြီးတော့မကစားနိုင်ခဲ့တာကြောင့်ပမ်ပါရက်ကဝင်ကစားပြီးတော့အနည်းရှိလာခဲ့တာပါဒီနိုင်ပွဲကြောင့် Grand Prix ဘောလူပွဲကိုတက်ရောက်လာနိုင်ခဲ့ပြီးတော့ Champion ဆုနဲ့လက်ကမ်းအကွာကိုရောက်ရှိလာခဲ့တာပါChampion Rotan နဲ့ကစားရဖို့အတွက် Fighter 2ယောက်စလုံးအနိုင်ကစားဖို့လိုအပ်နေတာဖြစ်ပြီးဘသူက Champion ဖြစ်လာအောင်မလဲဆိုတော့ကလည်းစိတ်ဝင်စားဖို့ကောင်းနေပါတယ်။နောက်ထပ်ပွဲစဉ်မှာကတော့ Philippine Fighter Brandon Vera က Alia Bari နဲ့ကစားသွားတော့မှာပါ။ Heavyweight Dan Champion ဟောင်းဖြစ်သလို UFC မှာကစားခဲ့မှုတဲ့ Brandon Vera ကတော့သူ့ရဲ့အကောင်းဆုံးအချိန်ကိုကျော်လွန်ခဲ့ပေမဲ့လက်စွမ်းကောင်းတွေကိုလည်းပိုင်ဆိုင်ထားစေပါ။ Wayne Fighter PP အတွေ့အကြုံများသလိုထိုးသက်ရမှာလဲပြိသက်တွေအကြိုက်ကစားတက်ပြီးတော့Stand fight ချင်းရှင်ထိုးတတ်တဲ့ fighter တယောက်ဖြစ်လို့နေပါတယ်။ဒါပေမဲ့သူ့ရဲ့အားနည်းချက်ကတော့အသက်အရွယ်ကြီးလာတာဖြစ်သလိုတက်လုံပိုင်းလည်းကျနေခြင်းပဲဖြစ်ပါတယ်။ပထမအချီမှာအင်တိုက်အားတိုက်ကစားတတ်ပေမဲ့ဒုတိယအချီတော့ရောက်ရင်သူ့ရဲ့တက်လုံကတော့တော်တော်လေးကျဆင်းလာတာကိုတွေ့မြင်ခဲ့ရပါတယ်။တစ်ဖက်ကအလီယာဘာရီကလည်းအီရန်သား fighter ဖြစ်ပြီးတော့ One Championship မှာနိုင်ပွဲတစ်ပွဲသာရရှိထားခဲ့တာပါ။အလီယာဘာရီအတွက်ကတော့အခွင့်အရေးကြီးဖြစ်ပြီး Veralo ထိတ်တန့် fighter ကိုအနိုင်ရှိသွားခဲ့မယ်ဆိုရင်တော့heavyweight တန်းမှာနေရာကောင်းတစ်ခုကိုရောက်ရှိလာအောင်ပါပါ။ဒါပေမဲ့လည်းဒီပွဲစဉ်ကလွယ်ကူမဲ့ပွဲစဉ်တော့မဟုတ်ပဲအင်ရှင်ပရိသတ်တွေရှိမှကစားရမှာဖြစ်တာကြောင့်ဘသူကအနိုင်ရှိတော့အောင်မလဲဆိုတော့ကလည်းစိတ်ဝင်စားဖို့ကောင်းနေတာပါ။မြန်မာ fighter TA ထန်းကတော့ Philippine fighter Grammy Pagati နဲ့ကစားရမယ်ဆိုတာအားလုံးသိရှိမိတာဖြစ်ပါပါ။ One Championship မှာ9ပွဲကစား3ပွဲနိုင်2ပွဲရှုံးထားတဲ့ TA ထန်းကတော့ fighter ကောင်းတွေများနေတဲ့ bantamweight တန်းမှာထိတ်တန့်အဆင့်ရောက်ဖို့အတွက်နိုင်ပွဲတွေထပ်မံလိုအပ်နေပါလေစတိုက်နိုင်ပွဲတွေရရှိခဲ့ပေမဲ့ဆွန်မင်းကျုံကိုအမတ်နဲ့ရှုံးနိုင်ခဲ့တာကြောင့်အစင်တက်မချက်တက်ဖို့အတွက်ရုန်းကန်နေခဲ့ရတာပါ TA ထန်းကတော့သူ့ထက်ပွဲအတွေ့အကြုံ45ဆလောက်တာတဲ့ fighter တွေနဲ့ကစားရပေမဲ့အကောင်ဆုံးပုံစံတွေပြတ်သားပြီးတော့နိုင်ပွဲတွေရယူထားနိုင်ခဲ့တာပါသူရှင်ပြန်ကစားမဲ့ပကာတီကလည်းပွဲ20ကျော်ကစားခဲ့ဘူးတဲ့သူတယောက်ဖြစ်နေတာကြောင့်အတွေ့အကြုံပိုင်းမှာတာလွန်နဲ့ fighter တယောက်ကိုဘယ်လိုမျိုးရင်ဆိုင်ပြတ်သွားမလဲဆိုတာကလည်းအဆိုပါပွဲစဉ်တွေမှာတစ်ချက်စောင့်ကြည့်ကြရအောင်ခင်ဗျာပကာတီကလည်း fighter ကောင်းတယောက်ဖြစ်လို့အနည်းရှိသွားခဲ့မယ်ဆိုရင်တော့ထိတ်တဲ့ fighter တွေနဲ့ကစားခွင့်ရဖို့အတွက်နှိစ်လာတော့မှာပါနောက်ထပ် league ပွဲစဉ်မှာကတော့ heavyweight တန်းကဥမာကိန်းကတော့ရှုံးပွဲမရှိသေးတဲ့မီယာဇန်မူခါမေတိုနဲ့ကစားသွားတော့မှာပါဘူဂျာဂျာနဲ့ကစားဖို့ရှိနေပေမဲ့ပွဲပြတ်ခဲ့ရတဲ့ကိန်းကတော့ဒီပွဲစဉ်မှာပြိုင်ပွဲရဲ့ရှုံးပွဲမရှိစံချိန်ကိုတားဆီးပြီးတော့နိုင်ပွဲတွေရရှိသွားနိုင်အောင်မလားဆိုတော့ကလည်းအဆိုပါပွဲစဉ်တွေမှာအလုံးမဲ့တူတူတစ်ချက်လောက်စောင့်ကြည့်ကြရအောင်ခင်ဗျာကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီးပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ